စာဖတ်ပရိသတ်များအတွက် YouTube channel ကနေကြိုဆိုပါတယ်Home Children Sexy Clearly Blue အောင်မြင်လာကြသလဲဒီစာအုပ်ကို Portuff ကရေးသားခဲ့ပြီးတော့2012ဒီဇင်ဘာလမှာထုတ်ဝေခဲ့တာဖြစ်ပါတယ်ဒီစာအုပ်ကမိဘတွေအဖိုးအဖွားတွေဆရာဆရာမတွေအတွက်ဖတ်ကြည့်သင့်တဲ့စာအုပ်ကောင်းတစ်အုပ်ဖြစ်ပါတယ်ဘာဖြစ်လို့ကျွန်တော်ဒီစာအုပ်ကိုရွေးချယ်ပေးရလဲဆိုရင် Bigate 3ကိုယ်တိုင် recommend ပေးရတဲ့စာအုပ်လည်းဖြစ်တယ်ပြီးရင်မြန်မာနိုင်ငံရဲ့ Clearly ကိုကျွန်တော်ပို့ပြီးအောင်မြင်စေချင်တဲ့ဆန္ဒနဲ့ရွေးချယ်ပေးခဲ့ရင်ဖြစ်ပါတယ်အခုပြောမယ့်အထက်မှာမိဘတွေကသူတို့ Clearly ရဲ့စိတ်ဖိစီးမှုတွေပဝင်းကြီးရဲ့ရိုက်ခတ်မှုတန်တွေကိုကြော်လွှားနိုင်အောင်ဘလို့ကူညီပေးနိုင်တယ်ဆိုတာပါဝင်မှာဖြစ်ပြီးတော့ဒီလိုကူညီပေးခြင်းအပြင်သူတို့ကလေးတွေအနာဂတ်မှာပိုပြီးအောင်မြင်လာနိုင်တယ်ဆိုတာကိုဒီစာအုပ်က recommend ပေးတာပါတယ် Chapter 2ငငယ်ကစိတ်တည်ရရခဲ့တဲ့ကလေးတွေဟာအနှုတ်သဘောဆောင်တဲ့ပြည့်မှုတွေပြည့်တတ်ကြတယ်တချို့ကလေးတွေဟာငငယ်ကပျော်စရာကောင်းတဲ့ပဝင်းကြီးမှာကြီးပြင်းလာတယ်ဒါပေမဲ့တချို့ကျတော့မိဘတွေလှစ်လူချုပ်ခံရတာတွေ၊ကြွားချင်းပြက်ဆဲတာတွေစတဲ့စိတ်တည်ရတွေကိုလည်းကြုံတွေ့ကြရတယ်ဒီလိုစိတ်တင်ရအရင်များနေပြီဆိုရင်တော့ပြုတ်မှုပိုင်းဆိုင်ရာမှာပြဿနာတွေရှိလာနိုင်တယ်။ဥပမာစာသင်ခန်းထဲမှာအာရုံစူးစိုက်ဖို့အားနည်းနေတတ်တာပြီးရင်အနိုင်ကျက်တတ်တဲ့ကျောင်းသားနဲ့တွေ့ဖို့အခွင့်အရေးပိုများတာဒီလိုမျိုးမကြုံဘူးဆိုရင်တော့မှနှလုံးသွေးကြောချင်းချင်းနဲ့အခြားသောနာတာရှိယောဂဝေဒနာများကိုလည်းခံစားနိုင်ပါတယ်။ Chapter 3ကလေးရီယာစိတ်ပီစီမှုတံကိုခုခံနိုင်စွမ်းမရှိကြအောင်စိတ်ပီစီမှုဖြစ်စဉ်ကိုဟိုးရှိကိကလူသားတွေစီကနေကျွန်တော်တို့လက်ဆင့်ကန်တည်ဆောင်လာကြရတယ်အခေကလူသားတွေကသူတို့ရှင်သန်နိုင်ဖို့အတွက်တာရဲတရိစ္ဆာန်တွေနဲ့တွေ့ပြီးဆိုရင်ထွက်ပြေးလွတ်မြောက်နိုင်ဖို့အရောအရေးကြီးပါတယ်။ဒါကြောင့်စိတ်ပီစီမှုလက္ခဏာတွေဖြစ်တဲ့နှလုံးခုန်မြန်လာခြင်း၊လက်တွေရွှေစည်းပြန်လာခြင်းဟာသွေးလည်ပတ်မှုကိုကောင်းမွန်စေပြီးတော့သူတို့ကိုတာရဲလက်ကနေထွက်ပြေးလွတ်မြောက်စေပါတယ်။ဒါပေမဲ့ဒီဘက်ခင်မှာတော့စိတ်ပီစီမှုဖြစ်စဉ်ဟာခဏပဲဖြစ်တာမဟုတ်တော့ဘဲနဲ့ long term stress တွေဖြစ်တဲ့စီးပွားရေးပြဿနာတွေ၊လူမှုရေးပြဿနာတွေလည်းပါဝင်လာတယ်။ဒါတွေကိုလူငယ်တွေအများစုကခံစားနေကြရတယ်ရလကတော့စိတ်ကိုထိန်းချုပ်နိုင်စွမ်းနဲ့အားနည်းလာပြီးတော့စိုးရွားတဲ့ပြုမှုတွေဖြစ်လာနိုင်တယ်။ဥပမာစေတော်သက်အရွယ်မှာဆိုရင်စေတုံးနာတွေ၊မူဗီကားမောင်းနာတွေ၊ကြောင်းထွက်တာတွေကနေတဆင့်နောက်ဆက်တွဲစိုးကျတွေအများကြီးဖြစ်လာနိုင်ပါတယ်။ Chapter 4မိဘတွေကသူတို့သားသမီးတွေရဲ့စိတ်ဖိစီးမှုကိုလျှော့ချပေးနိုင်ပါတယ်။ကလေးရစီကိုစိတ်ဖိစီးမှုမရအောင်ကာကွယ်ဖို့ဆိုတာကတော့လုံးဝမဖြစ်နိုင်ပါဘူး။လေ့လာမှုတစ်ခုအရာစိတ်ဖိစီးမှုအရင်များတဲ့ပတ်ဝန်းကျင်မှာတော့အမေကသူတို့ကလေးတွေကိုဂရုတစိုက်ကြည့်ကြည့်စောင့်ရှောက်ပေးခြင်းအပြင်သူတို့ရဲ့စိတ်ဖိစီးမှုကိုချော့ချပေးနိုင်ပါတယ်။ဒီလိုမျိုးဂရုတစိုက်ကြည့်ကြည့်စောင့်ရှောက်ပေးခြင်းအပြင်ကလေးနဲ့မိပါကြခိုင်မာတဲ့တန်ရုပ်စင်ကြိုးကိုတိဆောက်ပေးတာလည်းဖြစ်သွားတယ်။ဒီလိုမျိုးခိုင်မာတဲ့တန်ရုပ်စင်ကြိုးတွေကြောင့်သူတို့ကလေးတွေကအရင်ထက်ပိုပြီးရဲရင်လာမယ်၊ကိုယ့်ဘာသာကိုပိုပြီးအားကိုးတတ်လာတယ်။ပြီးရင်ဒီလိုမျိုးကလေးတွေကရေပူရအပြင်အထက်တန်းကျောင်းအောင်လေးရှိကြပြီးတော့တငယ်ချင်းပေါင်းသင်းတွေများတတ်တယ်ကောင်းဆောင်ကောင်းနေဖြစ်လာဖို့အတွက်ခွင့်ရပိုများပါတယ် Chapter 5 Clearly အနာဂတ်မှာပိုပြီးအောင်မြင်လာအောင်ဘယ်လိုအာရုံစိုက်မလဲ Cognitive Skill နဲ့ Non Cognitive Skill တွေဟာ Clearly အနာဂတ်မှာပိုပြီးအောင်မြင်လာဖို့အတွက်အဓိကကြတဲ့အချက်နှစ်ချက်ဖြစ်ပါတယ် Cognitive Skill တွေဖြစ်တဲ့စဉ်းစားတဲ့ Skill တွေလေ့လာသင်ယူနိုင်တဲ့ Skill တွေတိုးတက်လာစေဖို့ Clearly ကိုအစောပိုင်းမှာစဉ်းစားတဲ့လုံ့ဆောင်မှုတွေပြုလုပ်ပေးခြင်းအပြင်အနာဂတ်မှာအောင်မြင်တဲ့ကျောင်းသားတို့မဟုတ်လုပ်ငန်းရှင်ကြီးတွေဖြစ်လာနိုင်မယ်လို့ထောက်ခံကြတယ်ပြီးတော့နောက်တစ်ခုက non cognitive skill သူ့မှာဆိုရင်အကောင်းမြင်ခြင်းတာဝန်သိတတ်ခြင်းလေးလာစူးစမ်းခြင်းလုံလဝရိယရှိခြင်းနဲ့ကိုယ်ပိုင်စည်းကမ်းရှိခြင်းအစရှိတဲ့ skill တွေရှိခြင်းဟာလည်းအနာဂတ်မှာအောင်မြင်တဲ့သူဖြစ်လာမယ်ဆိုတာဖော်ပြနေပါတယ်ဒီလိုမျိုး non cognitive skill တွေရှိခြင်းဟာလည်းသူတို့အသက်40ကျော်တည်အထိကောင်းမွန်တဲ့အချက်တွေနဲ့ဆက်လက်တည်ရှိနေမှာပါဆိုပြီးဖော်ပြထားပါတယ် Chapter 6အမားတွေကိုသင်ခန်းစာယူခြင်းဟာသင်ရဲ့အရေးအချင်းတွေကိုတိုးတက်လာဖို့အတွက်အရင်အောင်အရေးကြီးပါတယ်။နာမည်ကတိတ်လို့မစမ်းမိပဲမှတ်သားလောက်တဲ့လေတန်းကျောင်းတစ်ကျောင်းနယူးယောက်မြို့မှာရှိခဲ့ဘူးတယ်။၎င်းကစင်းရဲတဲ့ရက်ွက်ထဲကပြည်သူလူထုပိုင်းကျောင်းဖြစ်ပြီးတော့သူတို့ကျောင်းသားတွေကစစ်တုရင်ထိုးတဲ့နေရာမှာအရင်အောင်တော်ကြတယ်။ဒီလိုမျိုးကျောင်းသားတွေဘာကြောင့်တော်နေရတာလဲဆိုတော့ဒီကျောင်းကသင်ပေးတဲ့ concept တစ်ခုရှိတယ်။အဲ့ဒီ concept ကကြာချုံးခဲ့တာကိုနားလည်ဖို့အရင်အောင်အရေးကြီးတယ်။ပြီးရင်သူတို့ကအမားတွေကိုပြုတ်လို့ပြီးရင်အဲ့အမားတွေကလည်းတင်ကန်းစာယူခြင်းဟာတင့်ကိုတိုးတက်ဖို့ကူညီပေးနေတယ်ဆိုတာကိုသူတို့ကလေးတွေကိုသင်ပေးကြတယ်။နောက်ဆုံးနှီးကုန်းရှုပ်ပြောရရင်မိဘတွေကသူတို့ကလေးတွေအောင်မြင်ဖို့အတွက်အများကြီးကူညီပေးနိုင်ပါတယ်။ပရမအုံဆုံးတစ်ချက်အနေနဲ့မိဘတွေကသူတို့ကလေးတွေကိုဂရုတစိုက်ကြည့်ကြည့်စောင့်ကြောက်ပေးခြင်းအပြင်သူတို့ကလေးတွေရဲ့စိတ်ဝိစီမှုကိုလျှော့ချပေးနိုင်ပါတယ်။ဒုတိယတစ်ချက်အနေနဲ့
သူတို့ကလေးတွေရဲ့အကျင့်စရိုက်တွေဖြစ်တဲ့အကောင်းမြင်ခြင်းတာဝန်သိသက်ခြင်းလိလာစူးစမ်းခြင်းလုံလောက်ဝိရိယရှိခြင်းနဲ့ကိုယ်ပိုင်စည်းကမ်းရှိခြင်းတွေအထိပါသင်ပေးနိုင်ပါတယ်။ဒါ့အပြင်သူတို့တွေကိုအမားတွေနဲ့တွေ့ရင်မချောင်ပြေးဖို့ထိုအမားတွေကနေသင်ကန်းစာယူတတ်ဖို့အထိပါသင်ပေးနိုင်ပါတယ်။နောက်တစ်ချိန်သင်အမားတွေနဲ့တွေ့တဲ့အခါကြိုးစားပြီးရင်ဆိုင်ကြည့်ပါ။ပြီးရင်သင်ကန်းစာယူကြည့်ပါ။ပြီးရင်သင်ကိုယ်သင်မေးကြည့်ဒီအမားတွေကိုကြော်လွားနိုင်ဖို့အတွက်နောက်တစ်ခါသင်ဘယ်လိုကြိုးစားမလဲပြီးရင်မိမိကိုယ်ကိုအကောင်းမြင်တဲ့အောင်ကြိုးစားပြီးလေ့လာမွေးမြူပါဒီဗီဒီယိုကိုကြိုက်နှစ်သက်မယ်ဆိုရင်တော့ like and share လုပ်ပြီးကိုတောင်းဆိုချင်ပါတယ်